မကြာခင်ကာလအနာဂတ်မှာအာနန္ဒာ NH လို့အမည်ရတဲ့ဗုဒ္ဓဘာသာရဟန်းတစ်ပါးဟာနေ့စဉ်ဆွမ်းခံထွက်ရာကနေဘာစွန်းမျှမရပဲကျောင်းကိုပြန်ကြွလာခဲ့ပါတယ်။သူ့ပတ်ဝန်းကျင်ကကဘာကြီးကတော့အာစနစ်သုံးစက်ရုပ်တွေ Android တွေနဲ့အလိုအလျောက်မောင်းနေတဲ့ကားတွေနဲ့ပြည့်နှက်နေပြီးအလွန်အမင်းတိုးတက်နေတဲ့ခေတ်ကြီးပါ။ဒါပေမဲ့အာနန္ဒာကတော့စိတ်အေးချမ်းမြဲတည်ငြိမ်နေသေးပါ။သူကသူ့ရဲ့အကူစက်ရုပ်ကိုစားစရာမရှိလို့စိတ်မကောင်းမဖြစ်ပါနဲ့လော်ကီပစ္စည်းဥစ္စာတွေအပေါ်တွေ့တာမှုကကိလေသာနှောင်ကြိုးကိုပိုကြီးထွားစေရုံပဲရှာ။တီးတာလို့မိတ်ကြားလိုက်ပါတယ်။နောက်တော့အာနန္ဒာကလမ်းကူးဖို့ပြင်ပါတယ်။ရင်ထိန်စက်ရုပ်ကလမ်းဘေးကင်းရှင်းကြောင်းတေချာအောင်လုပ်ပေးပြီးအလိုလျောက်မောင်းနေတဲ့ကားတွေကလည်းသူ့လမ်းကူးတာကိုစိတ်ရှည်လက်ရှည်စောင့်တိုင်းပေးကြပါတယ်။ဒါပေမဲ့ရုတ်တရက်ဆိုသလိုဆယ်ကျော်သက်လူငယ်တွေမောင်းနေလာတဲ့ကားတစ်စီးကအရှိန်ပြင်းပြင်းနဲ့မစင်မချင်မောင်းနေလာပြီးအာနန္ဒာကိုတိုက်မိလူနီးပါဖြစ်သွားခဲ့ပါတယ်။အာနန္ဒာခြေလမ်းပြတ်သွားပြီးတပိတ်ဖုံးမှာမြေပေါ်လိတ်ကျသွားပါတယ်။စက်ရုပ်မှာခံစားချက်မရှိမှန်းသိပေမဲ့လည်းအာနန္ဒာကတပိတ်ဖုံးကိုကောက်ယူပြီးရင်ထိန်စက်ရုပ်ကိုကျေးဇူးတင်စကားဆိုကဆက်လျှောက်သွားခဲ့ပါတယ်။ခဏကြာတော့အာနန္ဒာဟာအဲ့ဒီဆယ်ကျော်သက်လူငယ်တွေကိုပဲလိုအပ်နေသူတွေကိုအစားအစာတွေလိုက်ဝေနေတာတွေ့ရပြန်ပါတယ်။ပထမတော့ဒါဟာစေတနာမွန်နဲ့လှူဒန်းတာလို့ထင်ရပေမဲ့တကယ်တော့သူတို့ကကုသိုလ်အမှတ် merit points တက်ချင်လို့လုပ်နေကြတာပါ။သူတို့ဟာသူတို့ရဲ့ရမှတ်တွေကိုချက်ချင်းစစ်ဆေးပြီးအမှတ်တွေတက်လာတာကိုကြည့်ကအောင်ပွဲခံနေကြပါတယ်။ဒီကုသိုလ်အမှတ်ပေးစနစ်ကိုတော့ Ultra လို့ခေါ်တဲ့အိတ်ကထိန်းချုပ်ထားတာဖြစ်ပြီးလွန်ခဲ့တဲ့နှစ်ကစလို့အဲ့ဒီနိုင်ငံရဲ့ဗုဒ္ဓဘာသာကျင့်စဉ်တွေကိုလုံးဝပြောင်းလဲပစ်ခဲ့တာပါ။ Ultra စတင်အလုပ်လုပ်ကြတဲ့ကလူတွေဟာဘာသာရေးကိုပိုမိုကိုးကွယ်လာကြပါတယ်။တစ်ဖက်မှာလည်း Ultra ကိုတီထောင်သူနဲ့ဆေးဖြစ်တဲ့ Mr. Neo Maneo ကသူ့ရဲ့မျှော်မှန်းချက်ကိုရှင်းပြနေပါတယ်။လူအများစုဟာဘာသာရေးကိုခေတ်နောက်ကျပြီးအသုံးမဝင်တော့ဘူးလို့ထင်မြင်ကယုံကြည်မှုပျောက်ဆုံးနေကြတာကြောင့်သူက Ultra ကိုဖန်တီးခဲ့တာလို့ဆိုပါတယ်။ဒီဟာစနစ်ကြီးပွင့်လာပြီးနောက်မှာလူသားတွေရဲ့ဝင်ရောက်ဆွတ်ဖက်မှုမရှိဘဲဗုဒ္ဓဘာသာရဲ့တရားဒေသနာတော်84သူညကိုအခြေခံပြီးလေ့ကျင့်သင်ကြားထားတဲ့စနစ်ဖြစ်ကြောင်းမိတ်ဆက်ပါတယ်။ဒါအပြင်တရားဓမ္မတွေကိုအချိန်မရွေးနေရာမရွေးလွယ်လွယ်ကူကူလေးလာနိုင်အောင်လှုပ်ဆောင်ပေးထားတာပါ။ပြီးတော့ Ultra ကကုသိုလ်အမှတ်ပေးစနစ်ကိုမိတ်ဆက်ပေးပါတယ်။အခုဆိုရင်ကောင်းမှုလုပ်ရင်ချက်ချင်းဆုလက်ပြန်ရမှာဖြစ်ပြီးအဲ့ဒီအမှတ်တွေနဲ့ပေးဆောင်တာပစ္စည်းဝယ်တာနဲ့ဝန်ဆောင်မှုတွေရယူတာတွေလုပ်နိုင်ပါတယ်။အခုခေတ်မှာတိလသမာဓိရှိမှုကိုချက်ချင်းအတိအမှတ်ပြုခံရပြီးနောက်ဘဝအထိစောင့်နေစရာမလိုတော့ပါဘူး။စစ်မှန်သောကုသိုလ်ဆယ်ကျော်သက်လူငယ်တွေဟာသူတို့ရလာတဲ့ကုသိုလ်အမှတ်တွေကိုဘယ်နေရာမှာသုံးရမလဲဆိုတာစိတ်လှုပ်ရှားစွာဆွေးနွေးနေကြပါတယ်။ဒါပေမဲ့သူတို့တဲက UI ဝဲလို့ခေါ်တဲ့မိန်းကလေးကအာနန္ဒာကိုသတိပြုမိသွားပါတယ်။သူမကအာနန္ဒာကိုလှူဖို့အစားအစာထုတ်ကိုကောက်ကင်လိုက်ပေမဲ့အဖွဲ့ခေါင်းဆောင်မျိုးကတားမြစ်လိုက်ပါတယ်။ရဟန်းတစ်ပါးကိုအထုတ်လိုက်ကြီးလှူလိုက်ရင်ကုသိုလ်အမှတ်အများကြီးမရနိုင်ဘူး။အမှတ်ပိုရအောင်လူအများကြီးကိုခွဲဝေလူတင်တယ်လို့မျိုးကဆိုပါတယ်။ UI ကအာနန္ဒာဟာရဟန်းတစ်ပါးဖြစ်လို့ရိုသေတင်တယ်လို့ပြောပေမဲ့မျိုးကတော့အရေးမစိုက်ပဲအဲ့ဒီအစားအစာတွေကိုသူကိုယ်တိုင်ပဲတင်ထားလိုက်ပါတော့တယ်။ဒီအခါမှာအာနန္ဒာကစစ်မှန်တဲ့ကုသိုလ်ဆိုတာဘာကျိုးမြတ်ကိုမျှမျှော်လင့်ချက်မထားပဲပေးကမ်းစွန့်ကြဲခြင်းကနေသာရရှိတာဖြစ်တယ်လို့သတိပေးစကားမိန့်ကြားလိုက်ပါတယ်။အဲ့ဒီအချိန်မှာပဲ Ultra စနစ်ပွင့်လာပြီးသူတို့နားလည်ထားတဲ့ကုသိုလ်ဆိုတာမျက်စိနဲ့မမြင်နိုင်သက်သေမပြနိုင်တဲ့အရာဖြစ်ပြီးဆင်းရဲသားတွေကိုလှူဒန်းတာကမှမျက်စိနဲ့မြင်သာတဲ့အကူအညီဖြစ်တယ်လို့ရှင်းပြပါတယ်။ပြီးတော့အဆုံးအမတစ်ခုခုကိုမလိုက်နာခင်မိမိကိုယ်တိုင်အရင်ဆုံးစဉ်းစားဆင်ခြင်ကြဖို့ကျမ်းစာလာစကားကိုကိုးကားပြီးသတိပေးပါတယ်။အဲ့ဒီနောက်မျိုးက UI လက်ထဲကအစားအစာထုတ်ကိုလူယူပြီးထွက်သွားပါတယ်။ Ultra ကလည်းတရားစကားကိုနားထောင်တဲ့အတွက်မျိုးကိုကုသိုလ်အမှတ်900နဲ့အတူ bonus အမှတ်တွေကိုချက်ချင်းဆုချလိုက်ပါတယ်။ကျောင်းတိုက်များ၏ရုန်းကန်ရမှုနောက်တော့အာနန္ဒာဟာသူ့ရဲ့အကူစက်ရုပ်ကိုအသွင်းဖို့ကြိုးစားပေမဲ့ဘက်ထရီပျက်စီးနေတာကိုတွေ့ရပါတယ်။ဒါနဲ့သူကဘက်ထရီအဟောင်းဆိုင်ကိုသွားပြီးအစားထိုးဖို့ရှာဖွေပါတယ်။အာနန္ဒာဟာသူ့စက်ရုပ်ပေါ်တန်ရောစင်ကြီးမားပေမဲ့တခြားရဟန်းတွေကတော့ဒါကိုသဘောမကျကြပါဘူး။သူတို့ကအာနန္ဒာဟာရဟန်းမဝိခင်ကနည်းပညာကုမ္ပဏီကြီးတစ်ခုမှာအင်ဂျင်နီယာတစ်ယောက်ဖြစ်ခဲ့ဘူးတာကြောင့်အတိတ်ကအစွဲလန်းတွေမပြတ်ပဲစက်ရုပ်ပေါ်တွေ့တာနေတာလို့ကြွယ်ရမှာအတင်းပြောကြပါတယ်။တစ်ချိန်တည်းမှာပဲရဟန်းတွေက Ultra စနစ်ကြောင့်နေ့စဉ်စွန့်ဆန်စိမ်းအလှူဒန်းတွေနေပါလာပုံကိုဆွေးနွေးကြပါတယ်။ Ultra ရဲ့ရေပန်းစားမှုကြောင့်ဘုန်းကြီးကျောင်းတွေဟာရုန်းကန်နေရပြီးလူတွေကနေထူးနေမြတ်အခမ်းအနားတွေကိုတော့မလာကြတော့ပဲကျောင်းတွေပျက်စီးလူနီးပါးဖြစ်နေရပါပြီ။တက်တော်ရှိဆရာတော်ကြီးတစ်ပါးကတော့ Ultra ဆိုတာကုသိုလ်တရားကိုငွေကြေးဆိုင်ရာကိရိယာတစ်ခုအဖြစ်အသုံးချပြီးလောဘနဲ့ရုပ်ဝတ္ထုဝါဒကိုအားပေးနေတဲ့စနစ်ဆိုးကြီးပဲလို့မိန့်ကြားပါတယ်။ဒါပေမဲ့အစိုးရကတော့လူတွေကိုကောင်းမှုလုပ်အောင်တွန်းအားပေးတယ်ဆိုပြီး Ultra ကိုချီးမွမ်းနေပါတယ်။အတိတ်ကဒဏ်ရာနဲ့ Neo ၏ရည်ရွယ်ချက်ညဘက်မှာအာနန္ဒာကျောင်းဝင်းတက်ရှင်းရေးလုပ်နေတော့သူ့စက်ရုပ်ရုတ်တရက်လဲကျသွားပါတယ်။ဒါနဲ့ဆက်ဖို့ပစ္စည်းဝယ်ဖို့ဈေးကိုသွားပါတယ်။စက်ရုပ်ကအဟောင်းဆုံးမော်ဒယ်ဖြစ်နေပေမဲ့ဆိုင်ရှင်ကတော့ရင်ထိန်စက်ရုပ်အဟောင်းတစ်ခုကပစ္စည်းနဲ့အစားထိုးပေးလို့ရတယ်လို့ပြောပါတယ်။ဒါပေမဲ့ဈေးနှုန်းကအရန်ကြီးနေတာကြောင့်အာနန္ဒာစိတ်ပြက်လက်ပြက်ဖြစ်သွားရပါတယ်။အဲ့ဒီအချိန်မှာပဲအာနန္ဒာရဲ့တငယ်ချင်းဟောင်းအာရန်အဒမ်ရောက်လာပါတယ်။သူကအာနန္ဒာနဲ့နည်းပညာကုမ္ပဏီမှာအတူလုပ်ခဲ့ဘူးသူဖြစ်ပြီးစက်ရုပ်ပစ္စည်းအတွက်ကုန်ကြစရိတ်ကိုသူကပဲအလှူဖြစ်စိုက်ထုတ်ပေးခဲ့ပါတယ်။အာနန္ဒာသူလောလောဆယ်လုပ်နေတဲ့မိဘတွေရဲ့အုံနောက်လိုင်းတွေကိုတူပါပြီးကလေးတွေကိုအိပ်ပျော်စေမဲ့ကစားစရာစက်ရုပ် project အကြောင်းပြောပြပါတယ်။အာနန္ဒာကဒီလိုနည်းပညာတွေကမိသားစုတွေကြားမှာအလှမ်းဝေးသွားစေနိုင်တယ်လို့သတိပေးပေမဲ့အာဒန်ကတော့ငါအလုပ်ကလူတွေရဲ့ကိုယ်ရေးချက်လက်ဒေတာတွေကိုရောင်းစားပြီးစီးပွားရှာနေတဲ့ Ultra ထက်စာရင်မုံမြတ်ပါသေးတယ်လို့ပြန်ပြောပါတယ်။ပြီးတော့အာဒန်ကသူလက်ဆောင်ရထားတဲ့ Ultra ဆက်တစ်လေးကိုပြပြီးသူကိုယ်တိုင်ကတော့ဒါကိုသုံးမှမဟုတ်ကြောင်းနဲ့ Ultra လိုနီးပညာမျိုးကတနေ့မှာရဟန်းတန်ဃာတွေကိုအသုံးမဝင်တော့အောင်လုပ်ပစ်လိုက်မယ်လို့သတိပေးလိုက်တာကြောင့်အာနန္ဒာစိတ်မသက်မသာဖြစ်သွားရပါတယ်။နောက်တော့အာနန္ဒာက Ultra မှာကောင်းကွက်တချို့ရှိတာကိုလက်ခံပေမဲ့ရုံညံ့တဲ့အချက်တွေကိုလည်းသတိပြုဖို့လိုတယ်လို့တွေးမိပါတယ်။ဒါကြောင့်အဲ့ဒီဆက်ကိုအလှဖြစ်လက်ခံပြီးကျောင်းကိုယူလာခဲ့ပါတယ်။ညဘက်မှာအာနန္ဒာက Ultra စနစ်မှာစည်ရင်သွင်းပြီးအသုံးပြုဖို့သဘောတူလိုက်ပါတယ်။ဒါကလည်းအာနန္ဒာဟာစစ်မှန်တဲ့ရဟန်းတစ်ပါးဖြစ်တဲ့အတွက်ဝမ်းမြောက်ကြောင်းပြောပါတယ်။ဒီအခါအာနန္ဒာက Ultra ကိုမင်းတို့ရဲ့ကုသိုလ်အမှတ်ပေးစနစ်ကလူတွေကိုစစ်မှန်တဲ့ကုသိုလ်တရားရဲ့အတိတ်ပဲကိုလွဲမှားစေတယ်လို့ထောက်ပြပါတယ်။အာနန္ဒါကရှင်းပြဖို့ပြင်ဆင်မှာပဲ Ultra ကစကားဖြတ်ပြီးဝေဖန်ကြံပြုချက်ပေးတဲ့အတွက်ဆိုကကုသိုလ်အမှတ်20ချက်ချင်းပေးလိုက်ပါတယ်။အာနန္ဒာလည်းဆက်ကိုချက်ချင်းပိတ်ပစ်လိုက်ပြီးအဲဆိုတာအမှားနဲ့အမှန်ကိုမခွဲခြားနိုင်ဘူးလို့သူ့ရဲ့အစင်းမြင့်တင်ထားတဲ့စက်ရုပ်ကိုမိန့်ကြားလိုက်ပါတယ်။စက်ရုပ်ဤကာကွယ်မှုနဲ့လှုပ်ဝက်ချက်မနက်ခင်းမှာ UI ကမနေ့ကဖြစ်ရတဲ့အတွက်တောင်းပန်တဲ့အနေနဲ့အာနန္ဒာစီလာရောက်ဆွမ်းလူပါတယ်။ဒါပေမဲ့သူမစကားမဆုံးခင်မှာပဲနျူကရောက်လာပြီး Ultra ကညွှန်ကြားတဲ့ဘာသာရေးခန္ဓာတစ်ခုစီ UI ကိုအတင်းခေါ်သွားဖို့ကြိုးစားပါတယ်။ UI ကညှင်းဆန်ပြီးငါတို့အဖွဲ့ကြီးကကုသိုလ်အမှတ်တွေနောက်မှာပဲယူသွတ်နေပြီလို့ပြောရကနေအကြီးကျယ်စကားများကြပါတယ်။စိတ်ပြတ်သွားတဲ့ UI ကသူမရဲ့ Ultra ဆက်ကိုရေထဲလွှင့်ပစ်လိုက်ပါတယ်။နျူကတော့ UI ကိုအလွတ်မပေးပဲအတင်းအဓမ္မဆွဲခေါ်ဖို့လုပ်ပါတယ်။
အာနန္ဒာကငြိမ်ပြီးကြည့်နေပေမဲ့သူ့ရဲ့အကူစက်ရုပ်ကရုတ်တရက်ကြားဖြတ်ဝင်ရောက်လာပြီးမြူက UI ကိုရံမပြုတ်နိုင်အောင်တားဆီးလိုက်ပါတယ်။အံ့ဩစရာကောင်းတာကတခါမျှစကားမပြောနိုင်ခဲ့တဲ့စက်ရုပ်ဟာအာနန္ဒာရဲ့တရားဒေသနာတွေကိုပြန်လည်အတူယူပြီးရင်ထိန်စက်ရုပ်လိုပဲအကြမ်းဖက်မှုကိုတားဆီးပေးခဲ့တာပါ။အာနန္ဒာကမြူကိုထပ်ပြီးအနာတရားမဖြစ်အောင်သူ့စက်ရုပ်ကိုချက်ချင်းတားလိုက်ပြီးအကူအညီတောင်းဖို့အာဒန်ကိုကြောင်းစီခေါ်လိုက်ပါတယ်။နောက်တော့အာဒန်ကစက်ရုပ်ကိုစစ်ဆေးပြီးဒီစက်ရုပ်မော်ဒယ်အားလုံးမှာစက်တင်ယူမှု machine learning စနစ်ပါဝင်ပြီးသားဖြစ်ကြောင်းအတန်ထွက်စနစ်ပါတဲ့ပင်မပတ်လမ်းပြ main board နဲ့အစားထိုးလိုက်တဲ့အခါမှာအာကသူ့ရဲ့မှတ်ဉာဏ်တွေကိုပြန်လည်အလုပ်လုပ်စေတာဖြစ်ကြောင်းရှင်းပြပါတယ်။အဲ့ဒီမှတ်ဉာဏ်များစုဟာအာနန္ဒာနဲ့ပြောခဲ့မှုတဲ့စကားတွေပါအာဒန်ကစက်ရုပ်ရဲ့လှုပ်ဆောင်ချက်ဟာတိုက်ခိုက်တာမဟုတ်ပဲသူ့ရဲ့မူလရင်ထိန်စနစ်ကပါလာတဲ့ဘေးကင်းလုံခြုံရေးလှုပ်ဆောင်ချက်သာဖြစ်တယ်လို့ရှင်းပြပါတယ်။တစ်ချိန်တည်းမှာပဲအာနန္ဒာက Ultra ဟာသူ့စကားတွေကိုခိုးနှားထောင်ပြီးသူ့ပေါ်ပြန်လည်တုံးချနေတယ်လို့ဆွဆွဲပြီးတုံးဆွဲသူဝန်ဆောင်မှုအဖွဲ့ Customer Support နဲ့စကားပြောဖို့တောင်းဆိုပါတယ်။တာဝန်ရှိသူကတိုင်ကြားချက်ကိုလက်ခံပြီးအာနန္ဒာတို့ကို Ultra ဌာနချုပ်စီဖိတ်ခေါ်လိုက်ပါတယ်။ဌာနချုပ်မှာအမှန်တရားအာနန္ဒာနဲ့အာဒန်တို့ဌာနချုပ်ကိုရောက်သွားပြီးနီယိုနဲ့တွေ့ခွင့်တောင်းပါတယ်။သတ်မှတ်ထားတဲ့အထက်ကိုရောက်တဲ့အခါလင်မယားနှစ်ယောက်ကအာနန္ဒာရှိမှဒူးထောက်ပြီးခွင့်လွှတ်ဖို့နဲ့နိဗ္ဗာန်နဲ့ပြည်ရောက်အောင်ကယ်မဖို့ငိုယိုတောင်းပန်နေတာကိုတွေ့ရပါတယ်။ဒါပေမဲ့ရုတ်တရက်သူတို့ရဲ့ခန္ဓာကိုယ်တွေကတောင့်တင်းသွားပြီးနီယိုကသူတို့ရဲ့ကိုယ်ခန္ဓာတွေကိုဖျက်လျှောက်လာခဲ့ပါတယ်။တကယ်တော့သူတို့အားလုံးဟာသုံးဖက်မြင်ပုံရိပ်ရောင် hologram တွေသာဖြစ်နေတာပါ။နီယိုကအဲ့ဒီလင်မယားရဲ့ဝမ်းနည်းစရာစက်ကြောင်းကိုအာနန္ဒာတို့ကိုပြောပြပါတယ်။သူတို့ဟာဘာသာရေးကိုအလွန်ကြုံကိုးကွယ်ပြီးတဘဝလုံးလှူဒန်းမှုတွေကြီးလုပ်ခဲ့ကြတာပါ။ဒါပေမဲ့သူတို့နောက်လိုက်ခဲ့တဲ့ကျောင်းတိုက်ကပြစ္ဆုတ်ပံဘဝဟာဘာမှအတိတ်ပဲမရှိဘူး။နောက်ဘဝကမှအရေးကြီးတာအလှများများလုပ်လေနဲ့ပြမှာဖြစ်ဖို့အခွင့်အလမ်းပုံများလေပဲလို့တွင်တင်ခဲ့ပါတယ်။ဒီယုံကြည်ချက်ကြောင့်အဲ့ဒီလင်မယားဟာအိမ်တလုံးပဲခြံပြီးရှိသမျှအကုန်ယူပစ်ခဲ့ပါတယ်။နောက်တော့အဲ့ဒီအိမ်ပါဆုံးရှုံးသွားပြီးလမ်းပြောက်သွားတဲ့အခါအကျွေးတွေကနေလွတ်မြောက်ဖို့အစိတ်တောက်ပြီးအိမ်ကိုမီးရှို့ကကိုအဆုံးစီရင်ခဲ့ကြပါတယ်။ဒါပေမဲ့သူတို့ရဲ့တားငယ်လေးကတော့အသက်ရှင်ကျန်ရစ်ခဲ့ပါတယ်။အဲ့ဒီတားငယ်လေးကတော့နီယိုကိုယ်တိုင်ပါပဲအဲ့ဒီအချိန်ကစလို့နီယိုဟာအယူသီးမှုတွေကြောင့်ဘယ်သူမှမခံစားရစေရဘူးလို့တစ္ဆာဆိုခဲ့ပါတယ်။ကောင်းမှုလုပ်ရင်ဒီဘဝမှာတင်ဆုလက်ရရမယ်မရေရတဲ့နောက်ဘဝအထိစောင့်เสียရမလို့ဘူးလို့သူကယုံကြည်ပါတယ်။ဒါကြောင့်သူကသင်ခန်းခြုံထားတဲ့အကျင့်ပြတ်ခြစားမှုတွေကိုအမြင့်ပြတ်ချေမှုမှုသူ့ဘဝရဲ့ရည်မှန်းချက်အဖြစ်သတ်မှတ်ခဲ့တာပါ။သူမိဘတွေရဲ့ဝမ်းနည်းစရာစက်ကြောင်းကိုပြောပြရင်းနီယိုရဲ့မျက်ဝန်းကနေမျက်ရည်တွေစီးကျလာပါတယ်။အာနန္ဒာနဲ့လူတွေကကိုကျိုးအတွက်ဘာသာရေးကိုအသုံးချနေကြတာကိုသိရလို့စိတ်မကောင်းဖြစ်ရပါတယ်။ဒါပေမဲ့စစ်မှန်တဲ့ဘာသာရေးဟာဒီလိုပြုမှုတွေကိုအာမပေးကြောင်းသူကပြန်လည်မိန့်ကြားပြီး Ultra ရဲ့အခြေခံအုတ်မြစ်ကောတကယ်ပဲတရားမျှတမှုရှိရလားလို့မေးခွန်းထုတ်ပါတယ်။နီယိုကတော့တင်းငင်စွာပဲဗုဒ္ဓဘာသာကိုစီးပွားရေးဆန်ဆန်လှုပ်ဆောင်နေမှုအပေါ်အာနန္ဒာရဲ့သဘောထားကိုမေးမြန်းပြီးအာနန္ဒာအနေနဲ့အတိတ်ကအင်ဂျင်နီယာတယောက်ရဲ့အရေးချင်းတွေကိုဗုဒ္ဓဘာသာအပေါ်တက်ဝင်ယုံကြည်မှုနဲ့ပေါင်းစပ်ပြီးသာသနာ့ဘောင်ကိုပြုပြင်ပြောင်းလဲဖို့နီယိုနဲ့ပူးပေါင်းဖို့ဖိတ်ခေါ်ပါတယ်။ Ultra ရဲ့လွှမ်းမိုးမှုကကြီးထွားနေပြီးနောက်ဆုံးထွက်မော်ဒယ်ကလည်းအလွန်ရောင်းကောင်းနေတယ်လို့နီယိုကဆိုပါတယ်။ဒါပေမဲ့အာနန္ဒာကတော့အယောင်တွက်တာဟာစစ်မှန်တဲ့အောင်မြင်မှုမဟုတ်တယ်လို့နီယိုရဲ့လုပ်ရက်တွေကိုလည်းအကြောင်းပြချက်မဖြစ်နိုင်ဘူးလို့ညှင်းပယ်ခဲ့ပါတယ်။ဒီအခါနီယိုကအာနန္ဒာကိုယ်တိုင် Ultra မှာကောင်းကွက်တွေရှိပြီးပြုပြင်ဖို့လိုတယ်လို့ပြောထားတဲ့အတန်ဖိုင်ကိုဖွင့်ပြလိုက်ပါတယ်။အာနန္ဒာလည်း Ultra ကသူ့ကိုခိုးနှားထောင်နေတယ်ဆိုတဲ့တန်တရားမှန်ကန်ကြောင်းသိသွားပြီးဒေါသထွက်မိပါတယ်။နီယိုကတော့ဒါကိုညှင်းဆိုပြီး Ultra ဟာနေ့စဉ် data အချက်လက်တန်းပေါင်းများစွာကိုစီစစ်နေတာဖြစ်လို့ခိုးနှားထောင်တာမဟုတ်ဘူး။ဒါပေမဲ့စနစ်ကမပြည့်စုံသေးဘူးလို့ဆိုကအာနန္ဒာကို data ဌာနခွဲရဲ့အကြီးအကဲအဖြစ်ယာတုကမ်းလှမ်းပါတယ်။အာဒန်ကိုလည်းစက်ပစ္စည်းထုတ်လုပ်ရေးအပိုင်းမှာတာဝန်ပေးခြင်းတယ်လို့ပြောပါတယ်။ထပ်ပြီးတော့နီယိုကပုံမကြီးမားတဲ့ကမ်းလှမ်းမှုတစ်ခုလုပ်ပါတယ်။အဲ့ဒါကတော့အာနန္ဒာတို့ကျောင်းကဆရာတော်ကြီးအပါဝင်ယဟန်အားလုံးကိုလစာပေးပြီးခန့်အပ်ဖို့နဲ့နောက်ဆုံးမှာတနိုင်ငံလုံးကယဟန်တွေကိုပါလစာပေးစနစ်လှုပ်ဆောင်ဖို့ပါပဲ။ဒါဆိုရင်ယဟန်တွေအနေနဲ့အလူခံစရာမလိုတော့ပဲနောင်လာနောက်သားတွေကိုတရားဓမ္မတွေလက်ဆင့်ကမ်းဖို့ပဲအာယုံဆိုင်နိုင်တော့မယ်။အကျင့်ပြတ်ခြစားမှုတွေလည်းပျောက်ကွယ်သွားမယ်လို့သူကယုံကြည်ပါတယ်။ဒါပေမဲ့အာနန္ဒာကတော့ဒီဆွဲဆောင်မှုရှိတဲ့ကမ်းလှမ်းချက်ကိုညှင်းပယ်ပြီးထွက်လာခဲ့ပါတယ်။အာနန္ဒာ၏အတိတ်ဆက်ကြောင်းကျောင်းပြင်ပရောက်တော့အာဒန်ကနီယိုဆိုတာအရင်ရှင်ဝါဒရဲ့ပြရုပ်ပဲလို့ပြောပြီးနီယိုရဲ့စကားတွေကိုကြားရတဲ့အခါဒေါသထွက်မိလားလို့အာနန္ဒာကိုမေးပါတယ်။အာနန္ဒာကတည်ငြိမ်စွာပဲသူနီးပညာကုမ္ပဏီကနေထွက်ခဲ့ရတဲ့တကယ်အကြောင်းရင်းကိုဖွင့်ဟပြပါတယ်။အာနန္ဒာဟာအရင်ကဘာသာရေးကိုစိတ်မဝင်စားပဲအလုပ်ထဲမှာပဲနစ်မွန်းနေခဲ့တာပါ။တနေ့မှာသူ့အမေကဖုန်းဆက်ပြီးသူမမှာသွေးကင်ဆာနောက်ဆုံးအဆင့်ဖြစ်နေပြီလို့ပြောပါတယ်။သူ့အမေကတားဖြစ်သူစီကဘာမှမတောင်းဆိုဘူးပေမဲ့နောက်ဆုံးဆန္ဒအနေနဲ့တားကိုယဟန်ဝတ်တာမြင်ချင်တယ်လို့ပြောခဲ့ပါတယ်။သူမဟာတားမမွေးခင်ကတည်းကတားဖြစ်သူဟာသာသနာပေါင်ရဲ့အရေးပါတဲ့ပုဂ္ဂိုလ်တဦးဖြစ်လာမယ်ဆိုတဲ့အိမ်မက်နိမိတ်ကိုယုံကြည်နေခဲ့တာပါ။ဒါပေမဲ့အာနန္ဒာကတော့ကုမ္ပဏီကရှယ်ယာဈေးကွက်ထဲဝင်တော့မဲ့အချိန်ဖြစ်လို့အလုပ်ကိုပဲအာယုံစိုက်ပြီးအမေဖြစ်သူရဲ့ဆန္ဒကိုအချိန်ဆွဲထားခဲ့ပါတယ်။နောက်ဆုံးမှာတော့သူ့အမေဟာတားဖြစ်သူယဟန်ဝတ်တာကိုမမြင်တွေ့သွားရပဲကွယ်လွန်သွားခဲ့ပါတယ်။အာနန္ဒာလည်းအပြစ်မကင်းစိတ်နဲ့စိတ်တက်ကြပြီးကိုအဆုံးစီရင်ဖို့အထိတွေးမိခဲ့ပါတယ်။ဒါပေမဲ့လမ်းမှာယဟန်တစ်ပါးကိုတွေ့ပြီးစကားပြောခွင့်ရရာကနေအရာအလုံးပြောင်းလဲသွားပြီးယဟန်ဝတ်ဖြစ်ခဲ့တာပါ။ယဟန်တစ်ပါးရဲ့စစ်မှန်တဲ့တာဝန်ဟာသူတစ်ပါးအတွက်မျှော်လင့်ချက်အလင်းရောင်ဖြစ်ပေးဖို့ဆိုတာကိုသူနားလည်သွားခဲ့ပါတယ်။အာနန္ဒာကငါနီယိုအပေါ်ဒေါသမထွက်ပါဘူး။ငါတို့ရဲ့အသိပညာတွေနဲ့တခြားသူတွေအတွက်မျှော်လင့်ချက်ဖြစ်အောင်ပဲစူးစမ်းတင်တယ်လို့ပြောပါတယ်။အဘတာအောင်မြင်မှုနဲ့ပျက်စီးခြင်း6 လအကြာမှာတော့အာနန္ဒာတို့ကျောင်းတိုင်မှာဗုဒ္ဓဘာသာဝင်တွေအတွက်စမ်းသစ်တဲ့တပတ်တဆိုတဲ့စက်ရုံမိတ်ဆက်ပွဲကိုကြီးကျယ်ခမ်းနားစွာကျင်းပပါတယ်။နီယိုကိုယ်တိုင်လည်းလာရောက်ဂုဏ်ပြုပါတယ်။အာနန္ဒာကလူထုရှိမှောက်မှာသူ့ရဲ့အကူစက်ရုပ်ကိုအခြေခံပြီးဖန်တီးထားတဲ့တပတ်စနစ်ကိုကြီးညာပါတယ်။ဒီစနစ်ထဲမှာဗုဒ္ဓဘာသာနဲ့ပတ်သက်တဲ့အချက်လက်အားလုံးပါဝင်ပြီးအကယ်၍သုံးဆွဲသူတွေကစစ်မှန်တဲ့ယဟန်တစ်ပါးနဲ့စကားပြောချင်ရင်လည်းဆရာတော်ကြီးတွေရဲ့အုံနောက်လိုင်းကိုတူပထားတဲ့စနစ်နဲ့ချိတ်ဆက်ပေးထားပါတယ်။ဒါအပြင်အိမ်ကနေအွန်လိုင်းကတဆင့်စွန်းလောင်းတာအလူလုပ်တာတွေလုပ်နိုင်ပြီးစနစ်ကိုသုံးဆွဲမှုများလေရမှတ်တွေရပြီးလစဉ်ကြေးတက်တာခွင့်တွေရရှိမှာဖြစ်ပါတယ်။လူတွေကဒီစနစ်ကိုအလွန်သဘောကျကြပေမဲ့နီယိုကတော့စိတ်ပြက်လက်ပြက်နဲ့ထွက်ခွာသွားပါတယ်။ဒါပေမဲ့မကြခင်မှာပဲနီယိုအတွက်သတင်းဆိုးတစ်ခုထွက်လာပါတယ်။လူတချို့ကသူတို့ရဲ့ကုသိုလ်အမှတ်တွေတက်ဖို့အတွက်တက်ကြီးရွယ်အိုတွေကိုအခြေအနေဆိုးရတဲ့နေရာတွေမှာပိတ်လောင်ထားပြီးအကူအညီပေးဟန်ဆောင်နေကြတဲ့အရှုပ်တော်ပုံကိုအာဏာပိုင်တွေကဖော်ထုတ်မိသွားတာပါ။ဒီအရှုပ်တော်ပုံကြောင့်နီယိုလည်းလူမြင်ကွင်းကနေပျောက်ကွယ်သွားပါတယ်။တစ်ဖက်မှာလည်းအပက်စနစ်ကရောင်းအားတွေအလွန်ကောင်းနေပြီးလူတွေတန်းစီဝယ်ယူနေကြပါတယ်။ဒါပေမဲ့ဒီအောင်မြင်မှုကရေရှည်မခံခဲ့ပါဘူး။တရက်မှာတော့လက်ပတ်ဆက်တစ်ခုကချိုးယွင်းချက်ဖြစ်ပြီးသုံးဆွဲသူတွေကိုလိမ်မိုင်းဆိုင်ရာရမတ်တွေအကြောင်းရှောင်မေးတာကြောင့်လူထုကြားမှာအကြီးအကျယ်ဝေဖန်တမ်းတွေထွက်လာပါတယ်။မီဒီယာတွေကလည်းအာနန္ဒာကိုဝိုင်းဝန်းတိုက်ခိုက်ကြပါတယ်။
အာနန္ဒာအာဒန်နဲ့အုံနောက်လိုင်းစနစ်အတွက်အတန်တုံးချခံရတဲ့ဆရာတော်ကြီးတို့ပူးပေါင်းပြီးစုံစမ်းစစ်ဆေးတဲ့အခါမှာအဲ့ဒီဆရာတော်ကြီးကသူငယ်စဉ်ဆယ်ကျော်သက်ဘဝတုန်းကအဲ့ဒီလိုမလျော်ကန်တဲ့စကားမျိုးပြောခဲ့ပူကြောင်းဝန်ခံပါတယ်။အုံနောက်လိုင်းစက်ကင်နာကအတိတ်နဲ့ပစ္စုပန်မှတ်ဉာဏ်တစ်ခုလုံးကိုမရည်ရွယ်ပဲမှတ်သားမိသွားပြီးတပည့်တော်စနစ်ထဲရောက်သွားတာကိုအာဒန်ကရိပ်မိသွားပါတယ်။ဘသူကမှအဖြစ်ပုံချလို့မရတဲ့အခြေအနေမှာအာနန္ဒာဟာသူတို့ရဲ့ဖန်တီးမှုကဒီလိုဘေးဒုက္ခဖြစ်ရတဲ့အတွက်အလွန်ဝမ်းနည်းကြေကွဲရပါတယ်။စက်သိန်းနောက်ဆုံးမှာတော့အာဏာပိုင်တွေကဒီပေါ်တဲ့စနစ်ကိုပိတ်ပင်လိုက်ပြီးအာနန္ဒာကိုစနစ်ကိုတေချာမစစ်ဆေးမှုနဲ့အရေးယူပါတယ်။ဘုန်းကြီးကျောင်းတွေမှာအိမ်နဲ့နည်းပညာတွေအသုံးပြုမှုကိုလည်းပြန်လည်စစ်ဆေးဖို့လှုံ့ဆော်ကြပါတယ်။အာနန္ဒာဟာအကျိုးဆက်တွေကိုလက်ခံပြီးသူ့ရဲ့အခုဆက်ရုပ်ကိုနှုတ်ဆက်ကကျောင်းတိုက်ကနေလူဝဲလဲပြီးထွက်ခွာသွားခဲ့ပါတယ်။အာနန္ဒာရဲ့ခရီးစဉ်ပြီးဆုံးသွားပေမဲ့တစ်ဖက်မှာတော့ Ultra စနစ်ကပုံမူကြီးထွားလာပြီး Neo က Super Ultra နဲ့ Ultra Pro စတဲ့ပုံမူမြင့်မားတဲ့ model တွေကိုဆက်လက်မိတ်ဆက်ကအခြေခံဘာသာရေးစနစ်ကိုကမ္ဘာပေါ်မှာဆက်လက်လွှမ်းမိုးထားပါတော့တယ်